ပြည်ရင်းအခေါ်ရွှေစည်ဧပြီလ9ရက်နေ့မှာတကြက်သောကျပ်14သိန်းကျော်လာခဲ့ပြီးရန်ကုန်တိုင်းရွှေစည်ကွက်အတွင်မှာတနေ့ကိုရွှေချိန်5ပိတ်တာကနေ7ပိတ်တာကြားသာအယောင်းဝယ်ရှိရလို့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်အသင်းကသိရပါတယ်ဖေဖော်ဝါရီလအတွင်မှာပြည်ရင်းအခေါ်ရွှေစည်တကြက်သော12သိန်းဝန်းကျင်အထိကျဆင်းမှုရှိခဲ့ပြီးနောက်မတ်လအတွင်မှာတကြက်သောကျပ်13သိန်းအထက်ပြန်လည်ရောက်ရှိလာတာဖြစ်ပါတယ်တကြက်သားကျပ်13သိန်း900ဝန်းကျင်မှာ3ရက်လောက်ရှိခဲ့ပြီးဒီကနေ့မှာတော့တကြက်သားကျပ်14သိန်းအထက်ကိုရောက်ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။မြမရွှေစည်မြင့်တက်နေမှုမှာကဘာရွှေစည်မြင့်တက်နေခြင်းကြောင့်ဖြစ်ပြီးရွှေအဝယ်များနေမှုမရှိဘဲပြန်ရောက်နေမှုတွေသာများတယ်လို့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်အသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။ဒီမြင့်တော့14သိန်းနည်းနည်းကျော်တယ်။3သိန်းဟို900တော့ကစားဖွင့်လာတယ်။ဒါနဲ့အဲ့တပြည်းပြည်းဝယ်လိုက်တခါတက်သွားလိုက်ပြန်ကြသွားလိုက်အဲ့လိုဖြစ်နေ။ဒီရက်က73သိန်း900 4,500အဲ့လောက်ထိအောင်ပဲသူမင်း900ကျော်နေတာဘုံင်းတော့ကျော်တယ်3ရက်လောက်ရှိနေပြီ။ဒီကတော့ကဘာစီတက်လို့တက်တာပေါ့။ကဘာစီက1,930လား40လားမသိဘူးအဲ့လောက်ကြီးရောက်နေပြီ။ဘာနေပြီးငွေထုတ်ပြီးလာတာသိမရှိပါဘူး။73သိန်း2000လို့ပါလို့နောက်72သိန်းအောက်ကိုလည်း73သိန်းအောက်ကိုလည်းပြန်ရောက်သွားသေးတယ်။ဟုတ်အဲပြန်ရောက်သွားသေးတာအခုဖေဖော်ဝါရီလထဲမှာဖြစ်တာပေါ့ကမ္ဘာကြီးအတက်ကျနေတာဆိုင်နေပါလေကျွန်တော်တို့ရှိရဟိုဝယ်နိုင်တဲ့အားဟိုကနည်းသွားပြီဟိုကလာပြီးတော့တဤလာပြန်ရောင်းနေတာလုပ်ငန်းလုပ်တဲ့ကြီးရတော့ကျွန်တော်ပုံမှန်အတိုင်းပါပဲပုံမှန်အတိုင်းပါအရင်လိုဟိုနင်းကြီးတော့မဟုတ်တော့ဟိုဘန်ဖွင့်ကြိမ်တုံးလာလို့တော့မဟုတ်တော့ဘန်ဖွင့်ကြိမ်တုံးကတော့ဟို50ထီအောင်ရောင်းရတယ်အခုကတော့ငါးပိတ်တာ10ပိတ်တာတလောက်ပါပဲကဘာစီတက်လို့တက်တဲ့သဘောပါပဲရှင်စီရသောသူပြန်ကြသွားမှာပဲကျွန်တော်တို့ဒီဟိုနည်းဖြစ်တဲ့လူကတော့နောက်ပိုင်းမှအေးစီစီဆိုရင်နောက်ပိုင်းမှအဝယ်ရတာပို့ဆက်ပြေးပါတယ်ဒေါ်လာစီးရလဲကျွန်တော်ဒီနေ့တော့ကျွန်တော်ဟိုနည်းပြီမနေ့ကတော့1560ပါချလဲလောက်ရှိတယ်ဟုတ်အဲ့ဒါလဲပါတယ်ပြီဆိုတော့ပဲ1333လောက်ကနေပြီးတော့တောက်လျှောက်ဒေါ်လာစီးရလဲတက်လာတာကဘာရွှေစည်မြင့်တက်နေသလိုပြည်တွင်းမှာလက်ရှိအမေရိကန်ဒေါ်လာ1,590ကျပ်နဲ့1,560ကျပ်ကြောင့်အယောင်းဝယ်ဖြစ်နေပြီးဒေါ်လာစည်မြင့်တက်နေမှုကြောင့်မြန်မာရွှေစည်မြင့်တက်လာခြင်းဖြစ်တယ်လို့လည်းသိရပါတယ်။ရန်ကုန်တိုင်းရွှေစည်ကွက်အတွင်အယောင်းဝယ်အခြေအနေမှာတော့အဝယ်နည်းနေပြီးအယောင်းများနေတာဖြစ်ပါတယ်။